ကဲသူကိုယ်လေးမဆုံးတွေ့ရတာကြာပြီအခုလိုပြန်လဲဆုံးတွေ့ခွင့်ရတဲ့ကျွန်တော်တို့ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်အခုငါညီလေးရေမွန်တော်သားနဲ့အတူတူအူဆိုင်ဒီဆိုင်ဒီဆိုခဲ့တဲ့ကျွန်တော်ကိုတော့မှာဆိုရင်တရှင်လေးတို့လည်းဒါလေးဆိုရင်လည်းကျေးဇူးတော်ချီးမွမ်းကြအောင်တီးရတော့ပွင့်နေဆောင်ဝင်ခံလို့ရှိရင်ဘသူရေးလို့ရေးဆက်မှန်းကျွန်တော်တို့မသိပါဘူးအဲ့တော့ယူသားစွာနေပဲခ
ရောက်စီတိုင်းပေါ်သို့ဖျားသခင်ခွန်ကြီးပေးပါစေ။အမေ။အမေ။